ပြီးတော့ရန်သူဘက်မှာကရင်တန်းနာကအဖွဲ့တွေပါတယ်ဒီကောင်တွေကတိုက်ခိုက်ကောင်းတယ်လို့ကြုတ်သိကြတယ်ကျွန်တော်အမြင်ပြောရရင်တော့ကျွန်တော်တို့ကမင်းသမားကိုနေရာတော်တော်များများကိုသိမ့်ပိုက်ထားပြီးစစ်ကူမလာခင်ဒီတောက်ခံထားနိုင်မှာဆိုကျွန်တော်တို့ပိုအကျိုးရှိမယ်လို့ Yes,
Soviet army. Okay, wait.